တက်ဖို့ဆိုလို့ပဲပွဲတက်ဖို့ဆိုချက်ချုပ်ထားတာပေါ့နော်ကိုရီးယားတယောက်ဆောင်တယ်ဆိုပွဲရှိလို့ရှိရင်ရှိရကောက်ဝစ်ချလိုက်တာပါပဲအဲ့လိုတော့ဟုတ်အသားရေကထူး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 တော့မထိန်သေးဘူးဘို့ဆိုလို့ရှိရင်အမှတ်တွေရှိရလေအဘို့ဆိုလို့ရှိရင်အဲ့လိုဒါဆိုငငယ်ကလေးလိုမျိုးအမှတ်ကလေးတွေအဆက်ဆက်ပြောက်ပြောက်လေးရှိရအဲအရင်တော့ကတော့လိုရှိနေပါရင်မလင်းပြစ်ဘူးမန်းလေးမှာဆိုတော့တည့်ရတိုင်းမှာဆိုင်ကင်းတရားရနဲ့ဟိုသွားလိုက်ဒီသွားလိုက်မဲတုံချိန်တာရန်ကုန်ရောက်ပြီးဆိုမှဒီလှုပ်လေးဆက်လှုပ်ပြီးဆိုမှသူများတွေအားလုံးကအရန်လာကြတာဟိုကိုတယောက်ပဲမဲတုံချိန်နေအစင်မပြေဘူးလေသိမလားအနောက်ဘက်မှာသားရေဒီ size skin care ပါတခြားပုံမှန်လဲအာလိုရှိနေပါရေပေါ့နော်မနေ့တစ်ခေါက်ညတစ်ခေါက်လိမ့်ချလိုက်တာပေါ့ကွာအဲ့ချက်မှာသားရေကလာလာမတော်ပါဘူးသူလည်းအေးစီစီပဲဖာသီးဖာသာပဲကိုတောင်ဘာတိဖာတာနိုင်သေးရဲ့အဲကိုလည်းအေးစစ်စေးပဲဆိုတော့အဲဒီတိုင်းပါပဲကန့်ကောင်းပါရဲ့အရင်ကလည်းတကူလည်းရီးစားရထားကြတာပဲဒီမှာကောင်းရှုပ်ရတယ်စဉ်ညာရစင်မပြေရတယ်တိုက်ဆိုင်တာရအများကြီးပဲအဲဒီတောင်နဲ့တော့ခုချိန်ကြီးတော့စင်ပြေနေသေးရဲ့ဟုတ်ပြောချင်တာအစင်ပြေနေပါသေးရဲ့ဩပျော်တာပေါ့နော်ပျော်တယ်အစင်ပြေရဲ့အဒီလိုလေးပဲနားလဲမှုရှိရှိနဲ့ရှစ်ဆက်ပြီးတော့အဲသွားချင်တယ်အဲကိုတော့လည်းအစဉ်ပြေကိုလည်းနားလည်မှုအများကြီးပေးနိုင်အောင်ကြိုးစားမယ်သူလည်းကိုယ်ကိုဒီထက်ပိုပြီးနားလည်မှုပေးနိုင်ပေးစေချင်တယ်ဟုတ်အာဘာမှတော့မပြောဘူးအေးဆေးပဲအာဘာဆိုဘာမှတော့တိတ်ပြီးတော့ပြဿနာဖြစ်တာလည်းတိတ်မရှိဘူးအေးဆေးဆေးပဲဟုတ်